ကျွန်တော်တို့ချင်းစာဆိုပြတဲ့အကြောင်းအရာတော့ကျွန်တော်ဒီတချင်းဆိုပြန်ပွဲတက်အတက်တစ်ခုလာမယ်ဆိုပြီးတော့ဟိုအရင်ဆုံးစပြီးကျင်ညာတော့ Facebook မှာလည်းကျွန်တော်တွေ့တယ်အဲ့အဲ့မှာအရင်ဆုံးဟို Facebook page ကနေပြီးတော့အရင်ဆုံး like လုပ်ပြီးတော့မှဟိုဖောင်ဖြည့်ရမယ်အချိန်အထိစောင့်နေခဲ့တာခင်ဗျအဲ့မှာစောင့်ခဲ့ပြီးတဖြည်းဖြည်းနဲ့ဖောင်ဖြည့်ရမယ်ဟိုဖောင်နေကြလာပြီဆိုတော့ကျွန်တ